မင်္ဂလာညချမ်းပါရှင်2024ခုနှစ်ဇူလိုင်လ22ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ် NUG အစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာန MOHADM NUG နဲ့မန္တလေးဒေသတော်လှန်ရေးအစုများတွဲဆောင်ပွဲသို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့ဒုဝန်ကြီးဒေါက်တာငိုင်းထံမောင်တို့တက်ရောက်တဲ့သတင်းကိုတင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနနဲ့မန္တလေးဒေသတော်လှန်ရေးအစုများကြားလူသားချင်းစာနာထောက်ထားရေးအကူအညီထရောက်စွာပေးနိုင်ရေးဆိုင်ရာတွေ့ဆုံမှုအစည်းအဝေးကိုဇူလိုင်လ22ရက်ကဇွန်ပလက်ဖောင်းမှာတက်ဆင့်ကျင်းပခဲ့တယ်လို့သတင်းရရှိပါရယ်။အစည်းအဝေးသို့ MOHADM မှာပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးဒေါက်တာငိုင်းထံမောင်အပါအဝင်တာဝန်ခံဆရာမများမန်းတိုင်းလှတ်တော်ကိုစားပြုကော်မတီ CRMH အပါအဝင်ရွေးကောက်ခံပြည်သူကိုယ်စားလှယ်များနိုင်ငံရေးပါတီဝင်များလူထုသပိတ်တိုက်ပွဲလူလူလှုံ့ဆော်မှုဆိုင်ရာအင်အားစုများတမကကျောင်းသားလူငယ်မြို့သမီးအင်အားစုများစီဒီမ်ဆိုင်ရာအင်အားစုများရပ်ဖက်ဖွဲ့စည်းဝင်များတက်ကြွလှုံ့ဆော်သူများမန်တိုင်းတွင်ပြည်သူအုပ်ချုပ်ရေးပြည်သူကာကွယ်ရေးကဏ္ဍတာဝန်ရှိသူများအစရှိသဖြင့်ကဏ္ဍပေါင်းစုံမှတော်လင်းရဲဘော်ရဲဘက်လှုပ်ဖော်ကိုင်ဘက်ဦးရေ32ဦးပါဝင်တက်ရောက်ခဲ့ကြပါသည်တွေ့ဆုံဆွေးနွေးမှုအတွင်းမန္တလေးဒေသတွင်စပေးရှောင်းပြည်သူများ၏ခြေနေများနှင့်လိုအပ်ချက်များဒေသရင်းလူသားစာနာအကူအညီထောက်ပံ့မှုရရှိနေမှုအခြေအနေများနဲ့လိုအပ်အချက်များမြေပြင်များကြုံတွေ့နေရတဲ့အခက်အခဲများနဲ့ဖြေရှင်းသည့်နည်းလမ်းများဝန်ကြီးဌာနနဲ့မြေပြင်သပိတ်အင်အားစုများရဲဘော်များကြားပုံမချိတ်ဆက်ပူပေါင်းဆောင်ရွက်နိုင်ရေးနဲ့ရှေ့ဆက်ပူပေါင်းဆောင်ရွက်ကြမဲ့လုပ်ငန်းစဉ်များစသည့်ကိစ္စရပ်တွေကိုအပြန်အလှန်ရင်းနှီးပွင့်လင်းစွာတိုင်ပင်ဆွေးနွေးခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်သမိုင်းမှာအမြဲတာဝန်ကျေကြတဲ့လူငယ်မျိုးဆက်များကိုဥညွတ်အလေးပြုတယ်လို့ပြည်ထောင်စုဝန်ကြီးနော်စုစန္နာလှလှဆိုပြောကြားတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။သမိုင်းမှာအမြဲတာဝန်ကျေကြတဲ့လူငယ်မျိုးဆက်များကိုဥညွတ်အလေးပြုတယ်လို့ပြည်ထောင်စုဝန်ကြီးနော်စုစန္နာလှလှဆိုကဇူလိုင်လအတွင်းမှာဆိုရှယ်မီဒီယာကတဆင့်ပြောကြားလိုက်ပါတယ်။ရှေ့တန်းတနေရာကတအုပ်ချုပ်ရေးအရာရှိရဲ့ဇပွဲလေးပါ။သမိုင်းမှာအမြဲတာဝန်ကျေကြတဲ့လူငယ်မျိုးဆက်များအားဥညွတ်ပါတယ်လို့ဝန်ကြီးကဆိုပါတယ်။မျိုးသမီးလူငယ်နှင့်ကလေးသင်ငယ်ရေးရာဝန်ကြီးဌာနဟာရှေ့တန်းစစ်မျက်နှာပြင်သို့ကူညီပံ့ပိုးမှုများလည်းလှုံ့ဆော်လျက်ရှိပါတယ်ရှင်။လူတော်လည်းရင်မှလူဦးစီးလုံးညီညွတ်မှုစီးတို့ကောင်းစဉ်ဖြင့်မြမညီချင်းရေးကပြားရွတ်စုပွဲတို့မျိုးသားညီညွတ်ရေးအစိုးရရဲ့ကိုရီးယားနိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးမှလူသမားရေးတာဝန်ခံတက်ရောက်တဲ့တရင်ကိုလည်းတင်ပြပေးပါမယ်။ကိုရီးယားနိုင်ငံဖာကျူမြို့မှာလူတော်လည်းရင်မှလူဦးစီးလုံးညီညွတ်မှုစီးတို့ကောင်းစဉ်ဖြင့်မြမငင်းချင်းကပြာရွေးစုပွဲမြူသားညီညွတ်ရေးအစိုးရရဲ့ကိုရီးယားနိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးမှလူ့သမားရေးတာဝန်ခံတက်ရောက်ခဲ့ပါတယ်။2024ခုနှစ်ဇူလိုင်လ20ရက်နေ့မွန်လွယ်ပိုင်းကကိုရီးယားနိုင်ငံဖာကျူမြို့အုံချောင်းရပ်ကွက်ရှိစာကြည့်တိုက်တွင်ဖာကျူမြန်မာဖေ့စ်မြူဒေါ်လာရေးမှຫນွေဦးစီးလုံးညီညွတ်မှုစီတို့ခေါင်းစဉ်ဖြင့်မြမငင်းချင်းကပြာရွေးစုပွဲနဲ့လက်ရှိမြမနိုင်ငံရေးအခြေအနေများရှင်းလင်းဟောပြောပွဲကိုကျင်းပခဲ့တယ်လို့သိရပါတယ်။ခန်းသားတို့မြူသားညီညွတ်ရေးအစိုးရ၏ကိုရီးယားနိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးမှလုံသမားရေးတာဝန်ခံဒေါ်မီမိုးသူတက်ရောက်ပြီးကပြာရွတ်စုဟောပြောခဲ့ပါတယ်။အဲဒီနောက်တက်ရောက်လာသူကိုရီးယားနိုင်ငံသားများရဲ့တိလိုသည့်မေးခွန်းများကိုဖြေကြားပေးခဲ့တယ်လို့သတင်းရရှိပါရယ်။ဖာကျူမြို့ခြေဆိုင်နိုင်ငံခြားသားကူညီရေးစင်တာသည်မြန်မာဒီမိုကရေစီရေးကိုအားပေးထောက်ခံလျက်ထားမြန်မာနယ်စပ်မှာစစ်ဘေးရှောင်လူငယ်များအတွက်အခမဲ့ကိုရီးယားဘာသာစကားသင်တန်းကိုစတင်ဖွင့်လှစ်ရန်ပြင်ဆင်နေကြောင်းလည်းသိရပါရယ်ရှင်။နိုင်ငံရေးသိပ္ပံနဲ့မနုဿဗေဒပညာရှင်ပမောက္ခဂျိမ်းစ်တော့ကွဲလွန်ခြင်းအတွက်လွမ်းသူပန်းခွေပေးပို့မဲ့အစားဗမာပြည်ဒေါ်လာရင်းကိုသာငွေကြေးတချို့လူဒန်းဖို့တားဖြစ်သူတိုက်တွန်းတဲ့တဲ့ရင်းကိုလည်းတင်ပြပေးပါအောင်မယ်။နိုင်ငံရေးသိပ္ပံနဲ့မနုဿဗေဒပညာရှင်ပမောက္ခဂျိမ်းစ်တော့ကွဲလွန်ခြင်းအတွက်လွမ်းသူပန်းခွေပို့ပေးမဲ့အစားဗမာပြည်ဒေါ်လာရင်းကိုသာငွေကြေးတချို့လူဒန်းဖို့တားဖြစ်သူကတိုက်တွန်းလိုက်ပါတယ်။ဇူလိုင်လအတွင်းဖခင်ဖြစ်သူကွဲလွန်မှုတက်ဆိုရှယ်မီဒီယာမှာတားဖြစ်သူကအဆိုထားပါတယ်။လွမ်းသူပန်းခွေတွေပေးပို့ခြင်းလာတဲ့အခါကျေးဇူးပြုပြီးဗမာပြည်ဒေါ်လာရေးကိုသာငွေကြေးတချို့လှူဒန်းလိုက်ပါလို့ရေးသားထားပါတယ်။နိုင်ငံရေးသိပ္ပံနဲ့မနုဿဗေဒပညာရှင်ပမောက္ခဂျိမ်းစ်ကော်ဟာဇူလိုင်လ19ရက်နေ့ကကွယ်လွန်ခဲ့ပြီးကွယ်လွန်ချိန်မှာအသက်89နှစ်ရှိပြီဖြစ်ပါတယ်။၎င်းဟာမြန်မာပြည်ကိုမကြာခဏလာရောက်ခဲ့သူဖြစ်ပြီး Weapons of the Week ဖိနှိပ်ခံတွေရဲ့ကိုပိုင်လက်နက်များ The Art of Not Being Governed ဆိုမိုအုပ်ချုပ်ခံဘဝကအနုပညာမြောက်ယုံထွက်ခြင်း Domination and the Arts of Resistance ကြီးစိုးခြေလှယ်မှုနဲ့တံပြန်တော်လှန်ခြင်းအနုပညာ Moral Economy of the Peasant တောင်သူလယ်သမားတွေရဲ့သမစိတ်ဓာတ်စီးပွားရေးစတဲ့စာအုပ်တွေကိုလည်းရေးသားခဲ့သူဖြစ်ပါတယ်ရှင်မြောင်မြွနယ်တွင်းရှိတန်ဃာတော်များဦးဆောင်၍အကျန်းဖက်စစ်ကောင်စီအားပဋ္ဌာန်းနှိတ်ကုစနကန်ဆောင်တပိတ်မှောက်တဲ့တဲ့ရင်ကိုလည်းတင်ပြပေးပါမယ်မြ
မြောင်မြုတ်နယ်အတွင်းရှိတန်ဃာတော်တွေဦးဆောင်ပြီးစစ်မှတ်စစ်ကောင်စီအားပဋ္ဌာန်းနေကုသနကန်ဆောင်တပိတ်ပြုလုပ်ခဲ့ကြကြောင်းကိုဇူလိုင်21ရက်မှာမြောင်မြုတ်နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအသိပေးဆိုပါတယ်။ဇူလိုင်လ21ရက်တွင်မြောင်မြုတ်နယ်တွင်ရှိတန်ဃာတော်များဦးဆောင်ပြီးစစ်မှတ်စစ်ကောင်စီအားပဋ္ဌာန်းနေကုသနအတန်းတကန်တပိတ်မှပွဲအားမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှဝန်ရံကူညီပါဝင်ခဲ့တယ်လို့ဖော်ပြပါတယ်။စစ်မှတ်စစ်ကောင်စီအားပဋ္ဌာန်းနေကုသနကန်ဆောင်တပိတ်မှောက်ခြင်းအားသခိုင်းတိုင်းရှိမြို့နယ်များမှတန်ဃာတော်များကစတင်ခဲ့ပြီးလက်ရှိအချိန်ထိတန်ဃာတော်များပူးပေါင်းပါဝင်လျက်ရှိပါတယ်ရှင်။ချင်းမြို့သားဖွဲ့ချုပ်စီရန်တို့ပြည်ထရေးဦးဆောင်မှုဖြင့်ဖလန်ရီကာလန်ဘော်ရှိလမ်းမိုင်းချို့ကိုပြုပြင်ပေးတဲ့တရင်ကိုလည်းတင်ပြပေးကြပါမယ်။ချင်းပြည်နယ်ဖလန်မြို့နယ်တွင်ရှိဖလန်ရီကာလန်ပြည်စီချင်းကြောင့်မိုးရသည်တွင်သွာလာမှုခက်ခဲနဲ့ရင်ဆိုင်နေရသည့်အတွက်စီရန်တို့ပြည်ထရေးဦးဆောင်မှုဖြင့်ဖလန်ရီကာလန်ဘော်ရှိလမ်းမိုင်းချို့ကိုပြုပြင်ဆောင်ရွက်လျက်ရှိတယ်လို့ဇူလိုင်လအတွင်းဖော်ပြပါရယ်။ထို့သို့လမ်းပြုပြင်မှုဆောင်ရွက်ရာတွင်ဒေသခံပြည်သူများမှမိမိတို့နေထိုင်ရာအနီးအနားလမ်းမိုင်းကိုလုံအားဖြင့်ကူညီပေးနေတယ်လို့သိရပါရယ်။ပြည်ပြည်ကျန်းရှိနေသည့်လမ်းမိုင်းချုပ်ကိုလည်းဆက်လက်လှုပ်ဆောင်သွားမည်ဖြစ်ကြောင်းသိရပါပါရှင်။ခေဦးမြို့နယ်တွင်ရှိကျေးရွာတရွာတွင်136ရွာမြောက်သောကျေးရွာပတ်အာဖာများနှင့်139ရွာမြောက်သောကျေးရွာပတ်ကဖာများဖွဲ့စည်းဆောင်ရွက်တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းခေဦးမြို့နယ်၌မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့နှင့်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တို့မှမြို့သားညီညွတ်ရေးအစိုးရဂျာကန်လဒေသန္တရပြည်သူ့အုပ်ချုပ်ရေးဗဟိုကော်မတီမှချမှတ်ထားတဲ့မူဝါဒလမ်းညွှန်ချက်များနဲ့အညီပြည်သူလူထု၏အသက်အိုးအိမ်စီစဉ်ကိုကာကွယ်ပေးနိုင်ရည်ရွယ်ပြီးကာကွယ်ရေးအုပ်ချုပ်ရေးပြည်သူဝန်ဆောင်မှုလုပ်ငန်းများတရားဥပဒေစိုးမိုးရေးလုပ်ငန်းများစနစ်တကျဆောင်ရွက်သွားရန်အတွက်ကျေးရွာများတွင်ပြည်သူအုပ်ချုပ်ရေးပြည်သူကာကွယ်ရေးအဖွဲ့များဖွဲ့စည်းဆောင်ရွက်လျက်ရှိရာခေဦးမြို့နယ်၌136ရွာမြောက်သောရဲကြီးပအာဖာများနှင့်139ရွာမြောက်သောရဲကြီးပကဖာများဖွဲ့စည်းနိုင်ခဲ့တယ်လို့သိရပါတယ်။ခန္ဓာတို့မြို့နယ်ပအာဖာကောင်းဆောင်မြို့နယ်ပကဖာတာဝန်ခံပကဖာဒုတာဝန်ခံတရားရေးဥက္ကဋ္ဌနှင့်အဖွဲ့ဝင်နှစ်ဦးလူသားစာနာတာဝန်ခံခွန်တော်ရာရှိဗဏ္ဍာရေးတွဲဘက်တာဝန်ခံသတင်းပြန်ကြားရေးတာဝန်ခံတရားစာတတာဝန်ခံစိုက်ပျိုးရေးတာဝန်ခံမြို့သမီးလူငယ်နှင့်ကလေးသင်ငယ်တာဝန်ခံမြို့နယ်ပအာဖယုံအဖွဲ့မှမြို့နယ်ပကဖရဲဘော်ရဲမေများစသည်တို့တည်တည်တက်ရောက်ခဲ့ကြပါသည်။ထိုဖွဲ့စည်းမှုခန်းနာကိုဇူလိုင်လ17ရက်နေ့နေ့လယ်17နာရီခွဲမှစတင်ပြီးတက်ရောက်လာသူပြည်သူလူထုရဲ့များဆန္ဒနဲ့အညီအစိုးပြုထောက်ခံအတည်ပြုကရဲကြီးပအဖခုနှစ်ဦးကိုတည်တည်ရွေးချယ်ခဲ့ကြတယ်လို့သိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတောက်မင်းတီဟန်မှပေးပို့ထားတာဖြစ်ပါတယ်ရှင်။